ကြာအကြနေဧပြီလ14ရက်နေ့မှာရန်ကုန်မြို့ရင်းမှာအသွားလာမရှိသလောက်နေပါခဲ့တယ်လို့သိရပါတယ်။ရန်ကုန်မြို့လယ်မှာရှိရေးစုလေဖျားလန်းအနော်ရထားလန်းဘိုးကျုံလန်းကဲနာလန်းနေကဘာအေးဖျားလန်းပြည်လန်းရွှေကုန်းတိုင်းတောင်မေအဝိုင်းနေရာတွေအပါအဝင်ရန်ကုန်မြို့ရင်းမြို့နယ်အများပြားမှာလူနဲ့မော်တော်ယာဉ်အသွားလာမရှိသလောက်နေပါခဲ့တာတွေ့ရပါတယ်။ မနေ့ကဧပြီလ13ရက်တကြံအကျုံနေ့မှာလဲရန်ကုန်မြို့ရီမှာလူနဲ့မော်တော်ယာဉ်အသွားလာနေပါခဲ့ပါတယ်။တကြံအကြနေ့မှာတော့ရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်အများပြားမှာတကြံအကျုံနေ့ဧပြီလ13ရက်ကထက်လူနဲ့မော်တော်ယာဉ်အသွားလာပုံမနေပါကြောင်းသိရပါတယ်။